အားလုံးပဲမင်္ဂလာပါရှင်ကျမကတော့အင်္ဂလိပ်စာတီချာလေးတီချာပုံညက်ခိုင်ပါကျမဒီနေ့ပါကြတာနဲ့ပတ်သက်ပြီး sharing လုပ်မလဲဆိုတော့လေအားလုံးပဲ LY နဲ့စုံတဲ့ advert တွေသိမှာပေါ့နော်တော်တော်များများကလည်း LY နဲ့စုံမှ advert လို့ထင်ကြတာပါကဲဟုတ်ပြီအဲ့ဆိုကျမတို့ LY နဲ့စုံတဲ့ advert လေးတွေကဘာ advert လေးတွေကြည့်ရအောင် LY နဲ့စုံတဲ့ advert လေးတွေကိုကျမတို့က manner advert လို့ခေါ်ပါတယ်လူတစ်ယောက်ရဲ့ manner ပေါ့နော်လှူရှားမှုကိုပြောချင်တဲ့အခါမှာ LY နဲ့စုံတဲ့ advert လေးတွေသုံးရပါတယ်manner advert လေးတော်တော်များများကကျမတို့ဘယ်နေရာမှာလိုက်လဲဆိုရင်နောက်ဆုံးမှာလည်းလိုက်တက်ပါတယ်ဒါမှမဟုတ် verb နဲ့ကဲ့ရဲ့မှာလည်းလိုက်တက်ပါတယ်နော်ဟို for example နည်းနည်းပြောရရင်တော့ he ran quickly he runs quickly ပေါ့နော်သူမြန်မြန်ပြေးတယ်ဟိုမြန်မာလူဆိုရင်စွာနဲ့စုံတယ်အဲ့လိုနှလုံးလေးထက်ပြောတဲ့ဟာမျိုးလည်းရှိရလေမြန်မြန်ပြေးတယ်နှင်းနှင်းပြေးတယ်ပေါ့နော် she runs slowly ly နဲ့စုံတယ်manner of adverb တွေပါ adverb ကအဲ့ဒါတစ်မျိုးတည်းရှိတာတော့မဟုတ်ပါဘူးအများကြီးပါเนาะကျမတို့သိထားတဲ့ always to usually to sometimes to often တွေအဲ့ဒါတွေရတဲ့ adverb တွေပါပဲပြီးရင်ကျမတို့ဟို first to second to third to အဲ့ဒါတွေရတဲ့ adverb တွေပါပဲเนาะအဲ့ဒါတွေကိုသိထားသိချင်ပါတယ်ကဲအဲ့ဆိုရင်ကျမပြောချင်တာလေးက ly နဲ့စုံတာတွေက manner adverb လို့ခေါ်ပါတယ်เนาะadverb တွေကအများကြီးရှိရเนาะအဲ့ကြတော့ manner adverb တွေက ly နဲ့စုံတဲ့adverb လေးပါ adjective ကို ly ထည့်ပေါင်းလိုက်တာနဲ့ manner adverb auto ဖြစ်သွားပါတယ် quick က adjective quickly ဟာလား beautiful adjective beautifully slow adjective slowly okay အဲ့ဒီကြောင့်ရလေးပြပြတာပါနောက်တစ်ပတ်မှာပြန်တွေ့ပါမယ် bye bye မှာ